1894ဥပဒေအရအစိုးရကဌာနဆိုင်ရာအသီးသီးကိုလုပ်ငန်းဆိုင်ရာအတွက်အသုံးပြုဖို့ပေးထားတဲ့မြေတွေကိုအစိုးရကိုပြန်လည်အနှံ့ရမှာဖြစ်ပေမဲ့လက်တွေ့မှာတော့အနှံ့မှုမရှိဘူးလို့သိရပါတယ်။ဥတိုင်းစင်သတင်းပေးပို့ထားတာပါရှင်။အင်္ဂလိပ်ဆိုရလက်ထက်ကရှိခဲ့တယ်။ Lower Burma Land Manure ဥပဒေအရအစိုးရကဌာနဆိုင်ရာတွေကိုသက်ဆိုင်ရာလုပ်ငန်းတွေလုပ်ကိုင်တဲ့နေရာမှာအသုံးပြုဖို့ပေးထားတာပါ။ဒါပေမဲ့ဌာနဆိုင်ရာတွေကသက်ဆိုင်ရာလုပ်ငန်းတွေကိုမလုပ်တော့ဘူးဆိုရင်အစိုးရကိုပြန်အံ့ရမှာဖြစ်ပေမဲ့လက်တွေ့မှာတော့အနှံ့မှုမရှိတာတွေ့ရတယ်လို့လို့ပြစီမံကိန်းအကြံပေးရရှိက TVP ကိုအခုလို့ပြောပါတယ်။ဟိုရန်ကုန်မြို့တော်စီပင်သားရမှာလည်းပဲမြေတွေရှိတယ်။ဒါတွေကလည်းပဲသူ့ဟာသူဘာလုပ်ဖို့ဆိုပြီးတော့အစိုးရကပေးထားတာ။အဲထုံနေတူသားပဲဆောက်လုပ်ရေးဝန်ကြီးဌာနမြို့ရနဲ့အိုးရင်ဖွံ့ဖြိုးရေးဦးစီးဌာနအောက်မှာလည်းမြေတွေရှိတယ်။သူကလည်းပဲအဲ့လိုပဲတစ်ခုလုပ်ဖို့ပေးထားတာပဲ။သူတို့အဲ့ဒီလုပ်ငန်းတွေကိုမလုပ်တော့ဘူးဆိုရင်အစိုးရကိုပြန်အားရမှာ။အစိုးရဆိုတာကတော့ပြည်ထရေးဝန်ကြီးဌာနပေါ့။ပြည်ထရေးဝန်ကြီးဌာနကိုပြန်အားရမှာ။ဆိုတော့အဲ့ဒါတွေကိုအခုတော့လက်ရှိဥပဒေအရလက်ရှိပေမဲ့လို့လူတွေကဒီဥပဒေကိုမသိကြဘူးပေါ့။မသိကြတဲ့ခါကျတော့ဌာနဆိုင်ရာတော်တော်များများတွေကသူတို့ပိုင်တဲ့မြေကိုသူတို့ကလည်းသူတို့ဟိုတယ်ကြီးတွေဖြစ်ဖို့ဆိုအင်ယာကြီးတွေဖြစ်ဖို့တခါဟို shopping center ကြီးတွေဖြစ်ဖို့ဆိုပြီးတော့ပေးရောင်းစားနေကြတာတွေ့ရှိရပါတယ်။ဒါရောက်ဌာနဆိုင်ရာတွေကသူတို့ပိုင်ဆိုင်တဲ့မြေတွေကိုပြန်မအပ်ပဲရောင်းချနေတာတွေနဲ့ပတ်သက်ပြီးသူကအခုလိုဝေဖန်ထားပါတယ်။အခုအဲ့လိုပြန်မအပ်ဖဲနဲ့သူတို့ကလည်းသူတို့ခွဲချနေကြတဲ့ခွဲဝေပေးနေတဲ့ကိစ္စကတော့အဲခက်ခဲရှိတာပေါ့။ဥပမာကျွန်တော်တို့ကရန်ကုန်မြို့ရဲ့ရှစ်မိုင်ပတ်ဝန်းကျင်လောက်မှာကျွန်တော်တို့ secondary CBD လို့ခေါ်တဲ့စီးပွားရေးဒုတိယစီးပွားရေးဆောင်တည်ခြင်းတယ်။အဲ့မှာကကျွန်တော်တို့စီပင်ကပိုင်တာကဧက36ဧကပဲရှိတယ်။ကျန်တဲ့ဝန်ကြီးဌာနတွေကဧက3-400လောက်ပိုင်တယ်။ပိုင်တော့စုစုပေါင်းလိုက်လို့ရှိရင်တော့ဧက400လောက်ရှိတော့ပေါ့။ဒါပေမဲ့အဲ့ဒီဧက400ကအဲ့လိုပဲတခြားဝန်ကြီးဌာနတွေမှာပိုင်နေတဲ့ခါကျတော့ကျွန်တော်တို့ဘာမှလုပ်လို့မရဘဲနဲ့ဒီလိုပဲနေလိုက်ရတာပေါ့။ဆိုတော့အဲ့ဒီလိုတွေခက်ခဲတွေတော့ရှိတော့ပေါ့။လက်ရှိမှာဆိုရင်လည်းရန်ကုန်မြို့ရွှေဘုံဖျားအနီးမှာတည်ဆောက်မယ်အစင်းမြင့်အရာစီမံကိန်းကြီးကစစ်တပ်ပိုင်မြေအများစုဖြစ်ပြီးဧက22ဧကကျယ်ဝင်းမှုရှိပါတယ်ခင်ဗျာကျွန်တော်တိုက်စင်ဒင်းပေးပို့ထားတာပါ